ာတော့ငွန်နာရီလောက်မှအော်ပါဘူးတကယ်ရောက်ခါနေပြီကျွန်တော်လာအပ်ပါမယ်ဟုတ်ပါသာလာကပါလေ။အော်အင်းလေးရှင်ကိုပြန်ဆိုင်ဆိုင်လမ်းလျှောက်လာဆိုပါတော့။အော်ဟုတ်မရော။တကယ်ဒီပြီဇာပန်နေကပါလေ။အေးရကကပါ။ဒီရကွဲ့။အခုပါကဇာကပါလေ။အဲ့ကိုလေးသားတင်ပိုဖက်လမ်းအကျုံမှာနေပြီ။ပိုဖက်လမ်းအကျုံမှာနေပြီ။အဲ့ကတကယ်ဒီမှာရှိကိုရခိုင်စံကဒီပရိုလိုက်ထွက်လိုက်လို့နေပြီ။လိုက်ပြီးနှုတ်ဆက်စမ်း။အခုကနေပြီလမ်းဆောက်ထွက်ရတယ်။ဟုတ်ပါဘူး။အဲ့ကိုအတူတူလမ်းလျှောက်ရမယ်လေ။ဟုတ်ပါရဲ့။မာရတိလေသာကိုစီရှာကိုအတိမတ်။တိတ်တော့ရောပါကိုစီရှာပါဘာတို့ကြည်စရာတော့လား你那大爷们走啊！我跟你说，我搞完一日干嘛嘛嘞？是你那，好热怪了。好白，来，你上方便多讲那的指导嘞？哎哥，你这个伢子我大爷心里在苦恼，这个哪来不呀？哎哥，人家那边也开嘛？好白，马路伊那也开嘛吧个？这个哎哥，马路你放那边不呀？马路伊那也开嘛？行吧个？你拉我开去呗呐？好白，好白。ရှင်လာပါကဒီတရားပြေရကြီးဟုတ်ပါရဲ့တရားပြေပါလာလာလေးကိုလမ်းချနေကြပါဒီအဲကိုလေးသားနေပြီအခုမိုးညသားကနေပြီးရှင်းချရေပြေခိစားပြင်တော့လာအခုအဖက်ကိုထွက်လျောင်းနေတိတ်ကန်စားတကယ်အတူတူလမ်းလျှောက်တော့ပဲဆံပြပါမနဲ့ရပါသေးဘူးခိစားကတော့ကြက်ခိုင်းရတယ်지금내주는못과다로다불사세트보다노월가이두세삼박나라우스라두빈가바위삼삼삼삼다시마리자시바시핀다어아이고알리마시비힌디아호다아야메소게아이고리체크포펜션리삼비플라미디야아아이고알리စားတော့စားပြီးကြလားစားပြီးပါရရရှိမ့်ကြရရှိကြရအင်္ဂတုတိရောက်နေကြတော့ရေအေးရှိကအေးရှိကမအရှိပါလေဟမ်
ညီမရှိပရိုတိုနေပြီးကညီမရှိအရှိဘင်းဟင်းသိရိဆိုဟုတ်ပါတယ်လေအဲ့ကိုပရိုမလာမှာကအရှိဘင်းဟင်းမသိရေဟာညီမရှိရှိလို့ရောစား